ကျမတော်မူကြပါတော့ခင်ဗျာခုကျွန်တော်ကျွန်တော်တင်ပြမှာကတော့ပြီးခဲ့တဲ့ရေမြတွင်ကမြန်မာနိုင်ငံနဲ့အနီးပတ်ဝန်းကျင်ဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသချင်းကျူးတွင်လမ်းမရဲ့ဒီမှာရေပုံအားအပြင်ကြုံတွေ့နေတဲ့မိုးလေဝသချင်းကျူးတွင်သုံးသက်ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါတယ်တော်ရရှင်များခင်ဗျာဒီတစ်ပတ်ပထမဦးဆုံးတင်ပြလို့တဲ့အကြောင်းအရာကတော့မြန်မာနိုင်ငံနဲ
မြန်မာနိုင်ငံဘက်ကိုတိုးဝင်လာတဲ့ရှေးမြောက်လေးအင်းများနဲ့အကြမ်းအဖျင်းလွှမ်းခြုံနေတာတွေ့ရပြီးတော့မြန်မာနိုင်ငံရဲ့တောင်ပိုင်းပိုင်းမှာတော့ဘုဒ္ဓုံလေးအကျွင့်အကြံဖြစ်တဲ့မြွေဆွဆွတဲ့လေးများဆက်လက်တည်ရှိနေတာတွေ့ရပါတယ်။ဒါကြောင့်ဘင်္ဂလားပင်လယ်တောင်ပိုင်းကပလီပင်လယ်ပင်တောင်ပိုင်းနဲ့မြန်မာနိုင်ငံတောင်ပိုင်းတချင်းသာဤတောင်ပိုင်းဒေသတွေမှာတော့မိုးရိပ်မိုးငွေများဆက်လက်ရှိနေစေဖြစ်တယ်လို့ပြောရမှာဖြစ်ပါတယ်။ဘင်္ဂလားပင်လယ်ရဲ့အနောက်တောင်ပိုင်းမှာလေဗီယာနဲ့ရေဝန်တစ်ခုဖြစ်ပေါ်နေသလိုတောင်ကျိုးပင်လယ်ရဲ့တောင်ပိုင်းမှာလည်းလေဗီယာနဲ့ရေဝန်တစ်ခုဖြစ်ပေါ်နေတာကိုတွေ့ကြပါတယ်မိုးလေဝသဂျိုဒူးမှတိုင်းတာပြီးတဲ့တိမ်ပုံအရဘင်္ဂလားပင်လယ်အနောက်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေဗီယာနဲ့ရေဝန်နဲ့ဆန်လေးနဲ့တိမ်တိုက်တစ်ခုတည်ကြည်လင်ကနိုင်ငံကမ်းလွန်ပင်လယ်ပြင်မှာဖြစ်ပေါ်နေပြီးမြန်မာနိုင်ငံလုံးလုံးလုံးမှာတော့အများအပြားတိမ်များကင်းစင်နေတာကိုတွေ့ရပါတယ်စောစောကတင်ပြခဲ့တဲ့အတိုင်းဘင်္ဂလားပင်လယ်တောင်ပိုင်းကပလီပင်လယ်ပြင်တောင်ပိုင်းတောင်ကျိုးပင်လယ်တောင်ပိုင်းနဲ့ပစိဖိတ်ဒုတိယနောက်ဖက်မှာတော့လေတွင်းများတည်ရှိရရက်ဖြစ်တဲ့အတွက်တိမ်များအနည်းငယ်မှအသင့်အသင့်ဖြစ်ထွန်းနေတာကိုတွေ့ကြရပါတယ်။အိန္ဒိယနိုင်ငံကလွှင့်တင်ထားတဲ့ ASET 3D မိုးလေဝသဂြိုလ်ထုတိုင်းတာရရှိတဲ့ပုံမှာတော့အိန္ဒိယနိုင်ငံတောင်ဘက်အရှေ့ဘက်ကမ်းလွန်ဒေသနဲ့သတိလင်္ကာနိုင်ငံကမ်းလွန်ဒေသမှာအဒီဒေသမှာဖြစ်ပေါ်နေတဲ့လေဗီယာနဲ့ရေဝန်နဲ့ဆန်လင်းနဲ့တင်တဲ့တခုဖြစ်ပေါ်နေတာကိုတွေ့ကြရပါတယ်။လက်ရှိဖြစ်ပေါ်နေတဲ့ညအပူချိန်များအခြေအနေကတော့မြန်မာနိုင်ငံရဲ့မြောက်ဘက်ဆုံးကချင်ပြည်နယ်ရဲ့အရှိမြောက်အစွန်းဒေသတွေမှာညအပူချိန်များရေခဲမရဲ့အောက်ရောက်အောင်ယွံနေနေတာကိုတွေ့ကြရပါတယ်။ရှမ်းပြည်နယ်ကချင်ပြည်နယ်စကမ်းတိုင်းတစ်ပိုင်းချင်းပြည်နယ်စတဲ့ဒေသတွေမှာတော့ညအပူချိန်များဟာကနန်းတလုံးအပူချိန်လို့ခေါ်ဆိုနိုင်တဲ့30ဒီဂရီစင်တီဂရိတ်အောက်ရောက်အောင်ယွံနေနေတာကိုတွေ့ရပါတယ်။ကြံဒေသတွေဖြစ်တဲ့ရခိုင်ပြည်နယ်မြောက်ပိုင်းစကိုင်းတိုင်းအောက်ပိုင်းမန္တလေးတိုင်းမြောက်ပိုင်းဒေသနဲ့ကယားပြည်နယ်စတဲ့ဒေသတွေမှာညအပူချိန်များဟာ14ဒီဂရီစင်တီဂရိတ်အောက်အထိယောင်းနေနေပြီးတော့မြေလပိုင်းဒေသတွေမြဝကျွန်းပေါ်ဒေသတွေမှာ20ဒီဂရီစင်တီဂရိတ်အောက်နဲ့တောင်ပိုင်းဒေသတွေမှာတော့24ဒီဂရီစင်တီဂရိတ်အောက်အထိညအပူချိန်များရှိနေခဲ့ပါတယ်ပြီးခဲ့တဲ့ကြပါအတွင်ရွာသွန်းခဲ့တဲ့မိုးရွာသွန်းမှုအနေအထားတွေကိုပြန်လည်ကြည့်တဲ့အခါမှာတော့တပြည်လုံးလုံးလုံးမှာအများအပြားမိုးရွာသွန်းမှုယောနေပြီးရာသီဥတုတာယာနေခဲ့ပါတယ်ဒါပေမဲ့လည်းတရင်တားအတိုင်းတောင်ပိုင်းနဲ့အာရီတိုင်းတောင်ပိုင်းဒေသတချို့တို့မှာတော့ပြီးခဲ့တဲ့တစ်ပတ်အတွင်းမိုးအင်းငယ်ရွာသွန်းခဲ့တာကိုတွေ့ရပါတယ်ဒီဇင်ဘာလပထမဆယ်ပတ်ဖြစ်တဲ့ဒီဇင်ဘာလဒီနေ့မှာဆယ်ရက်အတွင်းမြန်မာနိုင်ငံမှာရှိတဲ့မိုးလေဝသမြို့တော်39မြို့တို့ရဲ့မိုးရွာသွန်းမှုအခြေအနေပေါ်မှာမူတည်ပြီးရွာသွန်းမြေမိုးအခြေအနေများနဲ့ကြွားချမှုနိုင်ရှင်ကြည့်တဲ့အခါမှတော့ပြီးခဲ့တဲ့ဒီဇင်ဘာလပထမဆယ်ပတ်အတွင်းမှာရွာသွန်းမြေတဲ့ကျော်လွန်အောင်ရွာသွန်းခဲ့တဲ့မြို့တစ်မြို့သာရှိခဲ့ပြီးအဲ့ဒီမြို့ကတော့ကော့တောင်းမြို့ဖြစ်ပါတယ်။ကျန်းမြို့သုံးမြို့ဖြစ်တဲ့လာရှူပြည်ပသိမ်ဖန်စတဲ့မြို့တွေမှာမိုးအနည်းငယ်ရွာသွန်းခဲ့ပြီးမယ်အထူးသဖြင့်လာရှူမြို့တို့မှာရွာသွန်းခဲ့တဲ့မိုးဟာရွာသွန်းမြေကိုမပြစ်မိပဲရွာသွန်းမြေအောက်ယွံနေခဲ့ပါတယ်။ကြံမြို့တွေအလုံးကတော့ပြီးခဲ့တဲ့ဒီဇင်ဘာလပထမဆယ်ပတ်အတွင်းမှာမိုးလုံးဝမရွာသွန်းခဲ့တာကိုတွေ့ရပါတယ်။ဒါကြောင့်မို့လက်ရှိကာလဟာမြန်မာနိုင်ငံတော်မှာ AB6 တွေ့တဲ့ကာလကိုစတင်ရောက်ရှိနေပြီလို့ဆိုရမှာဖြစ်ပြီးမြန်မာနိုင်ငံဒေသအတော်များများမှာလည်းမြေအတွင်းဆွတ်ဆုံမှုကိုတိုင်းတာကြည့်တဲ့အခါ၆တွေ့တော့အခြေအနေကိုရောက်ရှိနေတာကိုတွေ့ကြရပါတယ်ဆက်လက်ပြီးတင်ပြလိုတာကတော့
ပြီးခဲ့တဲ့တစ်ပတ်အတွင်းရွာသွန်းခဲ့တဲ့မိုးရွာသွန်းမှုများကိုရွာသွန်းမြေမိုးချင်းများနဲ့နှိုင်းယှဉ်ကြည့်တဲ့အခါပထမအဆင့်ပြီးခဲ့တဲ့တစ်ပတ်အတွင်းမှာ ARD တိုင်းရင်တင်းတိုင်တိုင်းတောင်ပိုင်းတို့မှာမိုးအနည်းငယ်မှအသင့်တင့်ရွာသွန်းခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာလည်းမိုးနှီးငယ်ရွာသွန်းခဲ့တာကိုတွေ့ရပါတယ်ဒီရွာသွန်းမှုအနေအထားများကိုရွာသွန်းမြေမိုးချင်းများနဲ့နှိုင်းယှဉ်ကြည့်တဲ့အခါ ARD တိုင်းတောင်ပိုင်းပဲခူးတိုင်းတောင်ပိုင်းနဲ့တင်းတိုင်တိုင်းတောင်ပိုင်းတို့မှာရွာသွန်းမြေထက်အင်းငယ်ကြော်လွန်နေခဲ့ပါလေရှမ်းပြည်နယ်မြောက်ပိုင်းမှာလည်းချိုးနေရမှာရွာသွန်းမြေရဲ့အင်းငယ်ကြော်လွန်နေခဲ့တာကိုတွေ့ရပြီးကြံသေးသားများကတော့ရွာသွန်းမြေခန့်သာရှိတယ်လို့တိုင်တားရရှိခဲ့ပါတယ်ဘင်္ဂလားဘင်လောမှာဖြစ်ပေါ်တဲ့မုန်တိုင်းများရဲ့အနေအထားဟာလက်ရှိကာလမှာအပြောင်းအလဲများရှိလာပြီးဖြစ်ပါတယ်2016ခုနှစ်အတွင်းဘင်္ဂလားဘင်လောမှာလက်ရှိချိန်ထိမုန်တိုင်း6ကြိမ်ဖြစ်ပေါ်ခဲ့ရမှာတစ်ကြိမ်ကမိုးဂျူကာလဖြစ်တဲ့မေလမှာဆိုင်ကလုန်းမုန်တိုင်းရော်နူးဖြစ်ပေါ်ခဲ့ပါတယ်ဒုတိယအကြိမ်ကတော့မိုးရင်ကာလဖြစ်တဲ့ဩဂတ်လမှာအိန္ဒိယနိုင်ငံရဲ့အရှိမြောက်ကမ်းခြေပေါ်မှာကုန်းတွဲရေတွဲအနေထားနဲ့အားမကောင်းလာတဲ့မုန်တိုင်းငယ်တစ်ခုဖြစ်ခဲ့ပါတယ်အဲ့ဒီနောက်မှာတော့မိုးတုံရာသီကုန်ဆုံးသွားပြီးတဲ့နောက်မိုးလုံရာသီအတွင်းရောက်ရှိလာတဲ့အော်တိုဝါလာကစတင်ပြီးလက်ရှိဒီဇင်ဘာလအထိ3လအတွင်းဘင်္ဂလားဘင်လောမှာမုန်တိုင်း4ကြိမ်ဖြစ်ပေါ်ခဲ့တာကိုတွေ့ရပါတယ်နောက်ပိုင်းနေ့တွေမှာဘင်္ဂလားဘင်လောမှာမိုးလွန်ကာလ3လဖြစ်တဲ့အော်တိုဝါနိုဝင်ဘာဒီဇင်ဘာလတွေမှာနှစ်စဉ်နှစ်တိုင်းဖြန်းဖြန်းအပြင်းမုန်တိုင်း4ကြိမ်ခန့်ဖြစ်လာနေတာကိုတွေ့ရပါတယ်ဒီလိုမုန်တိုင်းများဖြစ်ပေါ်တဲ့အခါမှာမြန်မာနိုင်ငံနဲ့ပတ်ဝန်းကျင်ဒေသတွေမှာအချိန်ကာမှုမိုးများရွာသွန်းလေရှိပါတယ်ဒါကြောင့်2016ခုနှစ်အော်တိုဝါလအတွင်းရွာသွန်းခဲ့တဲ့မိုးချင်းတွေကိုကြည့်တဲ့အခါပြီးခဲ့တဲ့အော်တိုဝါလအတွင်းမှာမိုးရွာသွန်းမှုဟာနေရာတော်တော်များများမှာပြက်ပြက်နက်နက်ရွာသွန်းခဲ့တာကိုတွေ့ရပါတယ်ဒီနေသားဟာပုံမှန်ရွာသွန်းမြေမိုးချင်းများနဲ့နှိုင်းယှဉ်ကြည့်တဲ့အခါမှာတော့2016ခုနှစ်အော်တိုဝါလအတွင်းကချင်ပြည်နယ်အရှေ့ပိုင်းဒေသစကိုင်းတိုင်းအောက်ပိုင်းချင်းပြည်နယ်စတဲ့ဒေသတွေနဲ့ရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်ပဲခူးတိုင်းစတဲ့ဒေသတွေမှာရွာသွန်းခဲ့တဲ့မိုးကြီးများဟာအော်တိုဘားလာရဲ့ပုံမှန်ရွာသွန်းမြေထက်တိတိတသာပိုနေခဲ့ပါတယ်။ကြံသေးတာများမှလည်းရွာသွန်းမြေရဲ့အထက်အငင်းငယ်ပိုနေခဲ့တာကိုတွေ့ရပါတယ်။နိုဝင်ဘာလအတွင်းရွာသွန်းတဲ့မိုးကြီးများကိုကြည့်တဲ့အခါမှာတော့အော်တိုဘားလာနဲ့နှိုင်းဆိုင်ရင်မိုးရွာသွန်းမှုအငင်းငယ်ယော့နေသွားတယ်လို့ဆိုနိုင်ပေမဲ့လို့တပြေလုံးလို့မိုးများအငင်းငယ်မှအသင့်တင့်ရွာသွန်းခဲ့တာကိုတွေ့ရပါတယ်။ပုံမှန်ရွာသွန်းမြေမိုးကြီးများနဲ့နှိုင်းယှဉ်ကြည့်တဲ့အခါကချင်ပြည်နယ်မှာရွာသွန်းမြေရဲ့အထက်အသေးသေးသာသာကျော်လွန်နေတာကိုတွေ့ရပါတယ်အလားတူပဲချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းမန္တလေးတိုင်းပဲခူးတိုင်းမြောက်ပိုင်းအေရဝတီတိုင်းနောက်ပိုင်းရှမ်းပြည်နယ်ရှေးပိုင်းရှမ်းပြည်နယ်မြောက်ပိုင်းစတဲ့ဒေသတွေမှာနိုဝင်ဘာလအတွင်းရွာသွန်းခဲ့တဲ့မိုးကြီးများဟာရွာသွန်းမြေထက်ကျော်လွန်နေတာကိုတွေ့ရပါတယ်လက်ရှိအချိန်ဒီမှာတော့ဒီဇင်ဘာလမကုန်သေးပေမဲ့လက်ရှိအချိန်ထိဒီဇင်ဘာလအတွင်းရွာသွန်းခဲ့တဲ့မိုးရေများကိုလေ့လာကြည့်တဲ့အခါမှာတော့ ARD တိုင်းအတွင်းမှာမိုးအငင်းငယ်မှအသင့်တင့်ရွာသွန်းခဲ့ပြီးကြံသေးသားအများပြားကတော့မိုးရွာသွန်းမှုညော့နေပြီးတာယာနေခဲ့တာကိုလက်ရှိအချိန်ထိတိုင်တာရရှိထားပါတယ်ဆက်လက်ပြီးဒီမြတ်လိုတာကတော့လက်ရှိနေသားများအရဘင်္ဂလားဘင်လောမှာမုန်တိုင်းဖြစ်ပေါ်နိုင်မှုအလားအလာများမရှိသေးတာကိုတွေ့ရပါတယ်ဒါပေမဲ့တောင်ကျိုးပင်လယ်ပြင်ရဲ့တောင်ပိုင်းရေပြင်ပေါ်မှာတော့မုန်တိုင်းပြေဖို့လာလာများဖြစ်ပေါ်နေတာကိုတွေ့ရပါတယ်။ပစိဖိတ်သမုဒ္ဒရာရဲ့အနောက်ဘက်အီကွေတာရဲ့တောင်ဘက်ဒေသများမှာတော့မုန်တိုင်းပြေဖို့လာလာများတိုးပွားနေတာကိုတွေ့ကြရပါတယ်။ဘင်္ဂလားဘင်လယ်အော်မှာဖြစ်ပေါ်နေတဲ့ပင်လယ်ရေလိုင်းအမြင့်တွေကို NASA ရဲ့ဂျိုဒူမြန်မာတိုင်းတာကြီးကြီးအရမြန်မာကန်ယူရန်6မှာလှိုင်းမြင့်တပေမှ3ပေအတွင်းလှိုင်းကြီးငယ်သာရှိနေတာကိုတွေ့ရပါတယ်။လာမယ့်တစ်ပတ်အတွင်းဖြစ်ထွန်းနိုင်တဲ့လိုင်းမြင့်ဝင်ရောက်ကိုခမ်းမန်းကြည့်ရမှာမုဒ္ဓမာကွေမြဝကျုံပေါ်မွန်တင်းသာဤကံယုဒ္ဓတို့မှာလိုင်းမြင့်အနေဆုံးဖြစ်နိုင်ပြီးလိုင်းမြင့်တပေမှနှစ်ပေကန့်သာအများဆုံးရှိတယ်ပါတယ်။ကြံမြမဘင်းလေပြင်မှာတော့လိုင်းမြင့်နှစ်ပေမှသုံးပေကန့်ချီရှိနိုင်တယ်လို့ခမ်းမန်းရရှိထားပါတယ်။ဘင်္ဂလားဘင်လေအော်မှာဖြစ်ပေါ်နေတဲ့လေတိုက်ခတ်မှုအနေအထားတွေကိုမြေပြင်ထဲပင်ကားတော်အမြင့်မှာတိုက်နေတဲ့လင်းများကိုဤကြက်တပတ်အတွင်းတိုက်ခတ်တဲ့လေမြောက်ကိုကြည့်တဲ့အခါဘင်္ဂလားဘင်လောမှာများဖြင့်လေပြင်းတိုက်ခတ်မှုများရောတန်းနေပြီးအထူးဖြင့်အရှိတ်လေပြင်းများမြန်မာနိုင်ငံတောင်ပိုင်းဘက်ကိုရောက်ရှိလာမှုညော့နေ
နေခဲ့တာကိုတွေ့ရပါတယ်။ဒါပေမဲ့လာမယ့်တစ်ပတ်အတွင်းမှာတော့အရှိလီပြင်းများဟာမြန်မာနိုင်ငံတောင်ပိုင်းအထူးဖြင့်တနင်္သာရီတိုင်းဘက်ကိုကြားရောက်ဖွေရရှိပြီးတော့ကပလီပင်လယ်ပြင်ရဲ့တောင်ပိုင်းဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာအရှိလီပြင်းများတိုက်ခတ်မှုကြောင့်လိုင်းအနည်းငယ်မှာလိုင်းအသင့်တင့်ရှိလာနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။ကြံကြိတ်သားများမှာတော့အများအပြားလေပြင်းတိုက်ခတ်မဲ့အလားလာများယော့နေနေတာကိုတွေ့ရပါတယ်။လာမယ့်တစ်ပတ်အတွင်းရွာသွန်းနိုင်တဲ့မိုးရွာသွန်းမှုအခြေအနေကိုဒေသပုံစံများသုံးပြီးကမန်းကြည့်တဲ့အခါမိုးရွာသွန်းမှုဟာမြန်မာနိုင်ငံရဲ့တောင်ပိုင်းတနင်္သာရီတိုင်းအထိသာရှိနိုင်ပြီးတနင်္သာရီတိုင်းမှာအထက်ပိုင်းမြန်မာနိုင်ငံတစ်ဝှမ်းလုံးမှာမိုးရွာသွန်းမှုယော့နေနိုင်တယ်လို့ခန့်မှန်းရရှိထားပါတယ်။မိုးရွာသွန်းမှုတလက်မှအထိရနိုင်တဲ့ဒေသများကိုဖော်ပြထားခြင်းဖြစ်ပါတယ်ဆက်လက်ပြီးတင်ပြလိုတာကတော့လာမယ့်ရက်တစ်ပတ်ဖြစ်တဲ့ဒီဇင်ဘာ27ရက်မှ29ရက်နေ့အထိမူလဝဒခမန်းကျင်များတင်ပြလိုပါတယ်လာမယ့်တစ်ပတ်အတွင်းမှာဘင်္ဂလားပင်လယ်မှာမုန်တိုင်းဖြစ်ဖို့အလားလာမရှိသေးဘူးလို့ပဲခမန်းရပါတယ်ဘင်္ဂလားပင်လယ်မှာကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာတိမ်အသင့်တင့်ဖြစ်ထွန်းနိုင်ပါတယ်ကြံဘင်္ဂလားပင်လယ်မှာတော့တိမ်နည်းငယ်ဖြစ်ထွန်းနိုင်ပြီးမြန်မာနိုင်ငံတောင်ပိုင်းမှာတိမ်အသင့်တင့်မှတိမ်ထူထပ်နိုင်ပြီးတော့ကြံသေးသားတွေမှာတိမ်အနည်းငယ်သာဖြစ်တော့နိုင်ရင်လို့ခန့်မှန်းထားပါတယ်မြန်မာကောင်တာတစ်လျှောက်ကမ်းလွန်ပြည်လည်းပြည်တွေမှာလိုင်းအနည်းငယ်သာရှိနေပါသေးလိုင်းအမြင့်တပေမှလေးပေကန့်အထိအများဆုံးရှိနေပါသေးညဘူးချင်းကမန်းချက်များအနေနဲ့တော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်စကမ်းကျန်းဒေသကြီးအထက်ပိုင်းတို့မှာ6ဒီဂရီမှ14ဒီဂရီစင်တီဂရိတ်စကမ်းကျန်းဒေသကြီးအောက်ပိုင်းမန္တလေးကျန်းဒေသကြီးမကွေးကျန်းဒေသကြီးတို့မှာ15ဒီဂရီမှ18ဒီဂရီကျန်းဒေသတွေမှာတော့19မှ23ဒီဂရီစင်တီဂရိတ်ထိရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ကမ်းလွန်ရောင်ကြီးအညွန်ကိန်းများအနည်းငယ်တော့ကချင်ပြည်နယ်ချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းစကမ်းကျန်းဒေသကြီးမန္တလေးကျန်းဒေသကြီးမြောက်ပိုင်းတို့မှာကမ်းလွန်ရောင်ကြီးအညွန်ကိန်းမြင့်မားတဲ့အဆင့်မှာရှိနိုင်ပြီးကျန်းဒေသတွေမှာတော့အလွန်မြင့်မားတဲ့အဆင့်မှာရှိနေနေပါတယ်။အတူတူတင်ပြလိုတာကတော့မြို့အခြေအနေခမန်းကျက်ဖြစ်ပါတယ်။လာမယ့်တစ်ပတ်အတွင်းရှမ်းပြည်နယ်၊ကယားပြည်နယ်၊ကချင်ပြည်နယ်၊စကမ်းကျန်းတဲ့ပိုင်းချင်းပြည်နယ်တို့မှာ9ရက်မှ9ရက်ခန့်ကျန်းပြည်နယ်တဲ့တိုင်းဒေသကြီးတွေမှာတော့တရက်မှ3ရက်ခန့်နန်းတဲ့ပိုင်းအချိန်ကများမှာမြို့များကြဆင်းနိုင်ပါတယ်။မိုးရွာသွန်းမှုခမန်းကျက်အနေနဲ့တော့တပြေလုံးမှာတိမ်ကြီးငယ်မှာအသင့်တင့်ဖြစ်တွန်းနိုင်တာကလွဲလို့တနင်္သာရီတိုင်းမှာနေရာကွက်ကြားမိုးအနည်းငယ်ရွာသွန်းပြီးကြံသေးသားအလုံးမှာတော့အများအပြားတာယာနိုင်တယ်လို့ခမန်းရရှိထားပါကြောင်းတင်ပြအပ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝဘီအန်ဒရီမြတ်မှကင်ဝေးနိုင်ကြပါစီ